13လောက်ပဲထားပါအောင်ဒီ13ဆိုတာရှစ်တန်းရွေးတင်တယ်လို့ပြောလို့ရတယ်ကလေးနဲ့ရွေးတူဖြစ်အော်ဟိုငငယ်ရဟိုငငယ်ရဆိုရဲ့ဟိုဟိုဒီရဲ့ကန်ဒီကေးရဲ့6နှစ်တောင်กว่าနော်ဥစ္စာဘောတော့မဟုတ်ပါဘူးဒါပေမဲ့အဲ့လိုဆိုတော့နော်အဲ့လိုတော့ပြန်စိတ်ထားလိုက်တဲ့ကောင်းနေတော့မှန်တော့ကြောင်ဒီမှာကကြုံတော့ဈေးပါတဲ့ရောင်းချင်တဲ့စိတ်မရှိဘူးအဲဒါပေမဲ့အဲကိုယ့်ရဲ့အခွေးလေးတို့ဘာလို့ဆိုတော့ရောင်းအောင်လဲခွေးလေးအပ်ပြပလေတမကကြတော့ဒါမထင်မှတ်ပဲပေါ့နော်မထင်မှတ်ပဲကျွန်တော်ဒါတီးရအောင်မင်းစစ်သူပါကျွန်တော်ကိုယ်တိုင်ရေးထားမဟုတ်ဘူးပေါ့နော်အဲမင်းစစ်သူကိုပြောတယ်ညီလေးအကိုကိုတချင်းရေးပေးဆိုပြီးတော့ तू ကဒါအကိုနဲ့တေချာပေါက်လိုက်မယ်တခြားပုံမပြောင်းနဲ့တော့ဆို तू ကမပြောင်းမပေးဘူးအဲ့ဒီပုံပဲဆိုပြီးအဲ့ဒါနဲ့ကျွန်တော်တသားနဲ့တီးပြီးတော့ကျွန်တော်တီးရှာရှာလေးလူငယ်တွေအားလုံးပေါင်းပြီးတော့တီးရှာကောင်းစားပြီးတော့ဒီတချင်းလေးကိုဖန်ပြလိုက်တာပေါ့နော်ဖန်တီးလိုက်တော့အဓိကတယောက်တည်းကောင်းလို့လည်းမရဘူးတေးရောတေးဆိုရောဒါအတီးသမားရောအားလုံးကောင်းတဲ့အတွက်ကြောင့်ဒီသချင်းကပြိတက်ကြားလေးကိုရောက်လာပါတော့ရောက်လာတဲ့အချိန်မှာ TikTok ဆော့ရဲ့လူတွေလည်းအရန်သဘောကြားကြတယ်အဲ့ဒီအပြင်ကိုအခုကျွန်တော်တို့ဒီနေ့ဆိုလို့ရှိရင်ဒီနေ့ညဆိုရင်ဒါဒီ remix version နဲ့နောက်ထပ်တပံပြန်ထွက်လာမယ်တကယ်ချင်းနေအားလုံးအဲ့လိုအိမ်မှာပဲဒီ home stay နေနေရဲ့ကာလမှာအိမ်မှာပဲကိုယ့်အကူရိုက်ပြီးတော့ဗီဒီယိုလေးတွေဒီနဲ့ဆက်ပြီးတော့ကျွန်တော်တို့အခုဒီ remix version နဲ့ပြန်ထွက်လာမယ်အဲ့ remix ကလည်းကျွန်တော်တို့ပုံမှန်မြင်နေကြဒွန်းဒွန်းဒွန်းအောင်အောင်ဂွမ်းဂွမ်းမှာဟုတ်ဖဲနေကျွန်တော်တို့ဒီပျော်စရာပုံစံလေးဥမာထိုင်းနေပါတယ်မှာ festival ထိုင်းရဥမာရိုးရပွဲတွေမှာဖွင့်နေတဲ့ remix version မျိုးလေးတွေနဲ့ကျွန်တော်အပျော်လေးအစီလေးဖြစ်အောင်ကျွန်တော်ဖန်တီးထားပါတော့အဲ့ဒါလေးထွက်ရင်လည်းသဘောကျမယ်လို့ထင်ပါတယ်ကျွန်တော်ပြီးတော့ပေါ့နော်ဆက်လက်ပြီးတော့အားပေးပါအောင်ပေါ့ဟုတ်ကဲ့ကိုကိုအင်းတဲ့အဲ့လိုအဲ့တခြင်းတွေရလို့မျိုးအပြင်မှာဆိုရင်ရောအဲ့လိုသမလေးဖြစ်မှာလားကိုကိုဟုတ်တယ်ဥစ္စာဘောတော့မဟုတ်ဘူးအကိုကဈေးပဲရက်ခဲနေတော့ဥစ္စာဘောတော့မဟုတ်ပါဘူးဒါပေမဲ့အဲ့လိုပေါ့နော်အဲ့လိုပြောစိတ်ထားလေးတည်းကောင်းနေတယ်တော့တမန်တော်ကြောင်ဒီမှာခဲ့တာကြုံတော့ဒီလိုက်ဝင်ဖို့အိတ်လိုက်စားလိုက်နဲ့အားယူမစိတ်လို့ထားတာအိတ်လိုက်စားလိုက်ဟုတ်တယ်လေဘာပြောဒီကဒါအရင်ဘာပြောအရှိရက်တည်းကအစာကြီးဖို့စူးစမ်းထားဆိုတော့စိတ်ပင်ပန်းနဲ့လူပင်ပန်းနဲ့ဆိုတော့အားပြီးဝင်ဖို့သုံးလေးရက်တော့အိတ်မစိတ်လို့ထားတယ်ကနေကြရောအမှန်တရားပြောရင်ဒီအချိန်မှာဆိုနည်းနည်း motivation တော့ပျောက်တယ်ဟိုပြောင်းလဲလာပေါ့နော် covid ဖြစ်လာတော့ဒီတစ်နှစ်အတွင်းမှာအကုန်လုံးကဒီ live bed ကြီးရောက်လာကြရပေါ့နော်အကုန်လုံးဒီရောင်းချရာအစားဒီအမှုပညာချပြရာအစားဆုံးပေါ့နော်အကုန်လုံးရောက်လာခင်မှာကနေကိုလည်းဒါလူငယ်ဖြစ်တဲ့အတွက်ပြောင်းလဲမှုကိုလက်ခံပြီးရောဒါတွေလိုက်လုပ်တင်တယ်လို့ကနေထင်တယ်ပေါ့နော်ဟိုပထမငယ်တော့တော့ကနေဘာဝန္ဒနာဘာမှကုကူမသိဘူးမသိတဲ့အချိန်တော့ကြောင်းအင်ရအမေကကြောင်းတမင်းသမီးဖြစ်စီချင်တာဖြစ်စီချင်တော့academy band guys ဆိုပြီးတော့လျှောက်ခိုင်းတယ်လျှောက်ခိုင်းတော့ academy band guys ဖြစ်သွားသေးတယ်ဖြစ်သွားပြီးတဲ့အခါကျမှဟိုမင်းသမီးအလုပ်ကိုကြည့်အရမ်းပင်ပန်းတယ်သူကစိတ်ကလည်းပင်ပန်းပြီး drive down ကိုအော်လည်းငိုရပြန်ပြီးအာအဲ့ဒန်နေပေါ့နော်ကိုအဲ့တော့ကလေးလိုမျိုးနေလာရဲ့ကလေးဆိုတော့အိမ်ရဲ့အိမ်ပြင်မထွက်ဘူးတော့ဒီဒန်နေကိုမခံနိုင်တော့ဘူးဆိုပြီးလုံးဝလေးအက်ထားတဲ့ driver ရေးပါစလုံးဝသမီးဘာမှမလုပ်တော့ဘူးဆိုတကယ်ကိုဘာမှမလုပ်ဖြစ်တော့ဘဲနဲ့အဲ3-4နှစ်နေလိုက်တယ်နေပြီးသွားတဲ့အခါကျမှDJ ဆိုတာတော့เนาะအဲ့လို festival ပေါ်လာတဲ့အချိန်မှာဘန်ကောက်ကိုရောက်သွားတယ်။အဲရောက်သွားတဲ့အချိန်မှာအဲ့မှာဘန်ကောက်မှာစ festival ကိုတွေ့ဟာငါတနေ့အဲ့လိုစင်ပေါ်ကြီးရောက်သွားတယ်ပေါ့နော်ဘလောက်မိုက်လဲပေါ့နော်ပြီးတော့အဲ့အချိန်တော့ဘယ်မိမမှမလုပ်သေးဘူး main ကလေးရောက်ကြားရည်ပဲမြန်မာနိုင်ငံမှာရှိသေးရယ်ပေါ့နော်အဲ့ကျတော့အရင်ဖြစ်ချင်တာဖြစ်ချင်တော့အမေဒီတင်တန်းတက်မယ်ဆိုတော့မိဘရေမကြိုက်ဘူးမကြိုက်တော့မကြိုက်တော့ဖြစ်နေတော့မလုပ်ဘူးလို့ဝါသနာရရလုပ်မယ်ဘာဖြစ်ဖြစ်နေမှာတော့အခုလေနေရာတစ်ခုရသွားပါညိုရောပါဘူးသူကသူအခုအစင်ပြေသွားရပေါ့နော်အဲ့လိုလေဟိုစလုပ်ပြီးတယ်ပြီးတော့ကင်းရဲဟိုသူများလူတော်တော်များများလုပ်တဲ့အလုပ်ကိုလုပ်ရတာမကြိုက်ဘူးအဲ့ချိန်မှာဒါ female DJ တွေအရန်များနေမယ်ဆိုရင်ကင်းလုပ်ဖြစ်မှာမဟုတ်ဘူးဘလောက်ဝါသနာပါနေစီပေါ့နော်အဲ့အဲ့တော့ကယောက်ျားလေးတွေပဲရှိရတာတချောင်းတော့ဟိုမြန်မာနိုင်ငံမှာအဲ့ခင်မစားသေးတဲ့ဟာစလုပ်ရတာကိုပိုကြိုက်တယ်ပေါ့နော်အဲစလုပ်ပြီးတော့ကိုရီနောက်ပိုင်းကျတော့ festival လဲခေစားလာတဲ့အတွက်ဒီ EDM တော့ကတိုးတက်လာတဲ့အချိန်မှာကွက်တိဖြစ်သွားတယ်ကနေကန်ကောင်းသွားတယ်လို့ပြောလို့ရအဲ့အဲ့ကြောင့်မလို့လုတ်ဖြစ်တာမဟုတ်ဥမာကနေငယ်တော့ကဆိုလဲအဲ့အရွယ်တော့က DJ မရွေးပဲနဲ့ model ရွေးကြတယ်လို့အများကြီးကအာ modeling modeling page မှာဟိုဝေကြီးရ modeling model အဲတော်ပြီအကောင်လုံးလုပ်နေရတော့ကလုံးလို့ဟိုမကြိုက်တာသူများမလုပ်ရတာအဲ့လိုကြိုက်ကြပဲလို့အဲ့လိုမျိုးလေးကိုတလိုင်းလေးနဲ့ကိုသွားလိုက်တာအဲ့ဒါလေးပေါ့နော်ဟုတ်အဲ့လိုမျိုးလေးဖြစ်သွားဟုတ်လူငယ်တွေမှဆိုလဲဟိုရှိတော့ရှိတယ်တကယ်လို့သူ
ဒီအားဖြင့်ဒီမေးကြီးရရှိရတယ်ဒါမှမဟုတ်အခုနောက်ပိုင်းပို့ပြီးတော့ဖြစ်လာကန်ဒီတို့တက်တော့ဆိုရင် ကျွန်တော်တတုံမှာမမေးလေးပါလာတာအရှိမအောင်မရှိသေးရဘောเนาะအဲတက်ရောက်လောက်တော့ရှိရရှိရအဲ့လိုကလပ်တစ်ခုမှာဘောเนาะကျန်တဲ့ဟာလုံးဝမရှိသေးဘူးကန်ဒီတို့ဒီစထွက်တုံးပါဘောเนาะအဲပထမတတုံလို့ဖြစ်သွားပါအဲ့နောက်ပိုင်းကတော့အရင်များလာရဲ့ယောက်ျားလေးတွေကိုမေးလေးရောဘောเนาะလုံးဖြစ်ကြဟုတ်ဟုတ်ဒီကတော့ဟိုရှိမှာကိုဝိုင်းကိုအိုက်ဆိုဆိုတဲ့အဲ့လိုမျိုးမျိုးစစ်ကိုပရိုဂျူးလောက်တာ
လေ iPad ကြီးကတော့ဘယ်လိုသေးတာဟုတ်ကဲ့ရသားလို့မဆက်ရပဲဟုတ်အဲ့တော့အဲ့ဒါလေးရှိသေးရောလေအခုသိနေဖွင့်တာရယ်ခင်ဗျအခုကြောင်းပေါ့နော်အဲ့ဒါနဲ့ဆိုတော့အဲ့ဥစ္စာနဲ့ဘာလို့အောင်လဲမသိသေးဘူးအခုချိန်နေဟို production ဘက်ကတော့ခင်ဗျလုံနိုင်တယ်ဒါပေမဲ့ဟိုအချိန်ကြီးတစ်ခုပေးရမှာဆိုတော့လေအဲ့ဒါတော့နည်းနည်းကြောက်ဘူးဟုတ်မဘူချေဝါအစိုက်ဆုံးကဘာမှမလို့နဲ့ချစ်မှုလဲတမယအဲ့ဒါဟိုးငငယ်ရဟိုးငငယ်ရဆိုရယ်ဟိုးဟိုးဟိုးဒီရဲ့ကန်ဒီကေရဲ့6နှစ်တောင်กว่าနော်အဲ့ဒါအဲ့ဒါဟိုဘူ2000အဲ့ဒီဟိုကနေကန်ဒီမှတ်မဲ့ရ8တန်းလား9တန်းအဲ့ဟလာ2000ဟို2012မှာခွေစားထွက်တာဆိုတော့ကလေးနဲ့73လောက်ပဲထားပါဘူးဒီ73ဆိုတော့ရှစ်တန်းရွေးတင်တယ်လို့ပြောလို့ရကလေးနဲ့ရွေးတူဖြစ်အဲ့အဲ့တော့အဲ့တော့အရဲချိုက်တာအဲ့ဒါလေးလုံးဝအဲ့တချင်းပဲပြီးတော့ဟိုအခုအခွေထွက်တဲ့ခွေလုံးလေးအဲ့တခွေလုံးကြည့်ရဲအာလုံးဝအဲ့ကိုကြီးကတော့ယူသွက်ခဲ့ဒါအဲ့တော့ဘာနုပညာရှင်မှလည်းမဖြစ်သေးဘူးဘာမှလည်းမသိသေးဘူးဒီနုပညာဆိုတော့ဘောတော့အဲ့ကြီးကကြိုက်တယ်အခုထိငါမှလူပြုံးနေစတယ်။အဲ့ဒါကျွဲလူလိုဖြစ်နေပြီလေတိလား။အဲ့တော့အခုတိအေးစေးလို့။သူကအရင်ပို့ပြီးနုနေတာ25နှစ်တော့မထင်ရအောင်။အဲကိုကြီးကထင်ရတယ်ထင်ရတယ်အခုတိအဲ့ဒါ30တော့ထင်နေကြတယ်။တချို့ကလေးကလေးဘာလဲလို့။ဟိုမိတ်ကလေးတွေကလိုပဲ။သူကအသားရင်ဟားတယ်။အတူကြည့်လိုက်ရင်သူကတော့တက်ကြွပြီးလမ်းဆန်းနေရအဲ့ဒါကိုသဘောကျတယ်။သူကြည့်လိုက် ever တက်ကြွရခါကျတယ်ပွဲနေမှာဆိုလဲအရင်ကြီးကသူပဲအစိုးရဆိုင်ရောက်လို့ရှိရအဲ့ဒါကိုသူဒိုင်ခံဖွင့်ပေးရလေ။အာတော့မကတော့ကတော့တခဏကြီးနေမပေါ်ဘူးလား။ပြန်နေပူနေတဲ့ဟာကိုသူပဲဟိုလိုတောင်းရတယ်လေ။ဟိုမှာတခါတလေမောရတယ်တည်လား။ဒါမှလည်းကိုကလေအဲ့လိုစိတ်မပါလည်းမပါဘူးဖြစ်သွားအောက်ပါလူကလည်းလေ။အော်ဟုတ်တယ်စိတ်ညစ်ပြီးတော့သူကပြောချင်လို့လာကြည့်ပါလေဆိုတော့ကိုကဒါသူတို့ဖြောပြပြလာရဲ့လူကလေအပေါ်မှာအားရနေကုန်ခန်းပြီးတော့ဖြစ်နေလေအားပွဲပြီးတော့သေပဲပွဲပြီးဝင်သူကမှမှောက်ပဲလို့ပြန်မှန်းမရတော့တညာလုံးစကားပြောတယ်တော့သေသေးပြီတက်ကြွပြီးတော့ဘုရုနေကအမတ်တရဆိုအရင်ကြီးကအဲ့တော့မွေးနေကမတိတ်နေတော့ဘယ်မေပဲနေရောနေရောမေပဲအဲ့မှာဘုရားကပါလဲဟိုတယ်တခုဖွင့်ပွဲသွားပြီးသင်းဆိုပေးရဖွင့်ပွဲလားသင်းဆိုပေးတော့နှစ်ယောက်လုံးကသူတို့ကဝင်းနေရမေဆိုတော့ surprise တိုင်းပဲကိတ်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 ပေါ့ကိတ်ဖွင့်လို့ပေါ့နော်အဲ့ဒါကိုရီးယားလည်း happy birthday ဖွင့်လို့ရှိတယ်နေကယူရေးရအဲ့မှာမထင်ဘူးနော်ထင်တယ်နေကယူရေးနေကဒီရေကန်တော့ဆိုတော့ဒါတက်တက်ပဲအလှပေါ့အလှဓမ္မရိုင်းမယ်ဘောယူရေးပေါ့ပြောပြလိုက်ပြီးတော့ပြန်တော့တွောချလိုက်တွောချနေတဲ့အချိန်မှာဟိုကဘောရေမကူးတက်ဘူးပြီးတော့ရေမကူးတက်ပြင်သူကရေကန်းအရင်ကြီးတော့ပုံမှန်ဆိုမနေဘူးဒါပေမဲ့သူကနည်းနည်းမြင့်နေနေရရှိတယ်ခြေထောက်လေးနဲ့နည်းနည်းလွတ်နေနေရလေးပေါ့နော်လွတ်လေတော့လောက်လွတ်လွတ်မှာပေါ့ဒါပေမဲ့အဲ့ဒါကိုကိုခြေထောက်ထောက်လို့မရဘူးလေဟိုငိုတဲ့အေးကိုကလေကိုလက်ရောကဲနေနေနေရှိကူးတက်တယ်ဟိုအဲ့လိုဆိုတော့တိတ်မလက်အောင်အဲ့မှာခုံတက်လိုက်တဲ့အချိန်မှာဒါပေမဲ့ရုံးတရဆိုလက်တော့လက်အောင်ဟွန်းသွားတော့လေအဲ့အချိန်မှာကိုလန်းတာတဲ့ငူနိုင်တဲ့ကြီးကြားလိုက်တဲ့အချိန်မှာကိုပူလဲမှာဗပြစ်တာလေဗပြစ်တာလေလုံးလိုက်ကြည့်လိုက်တော့ဘာပုံပြင်းနေမူတာမှလေဟိုထိတော့မလို့ဟီးဟီးဆိုအဲ့လိုဖက်လက်အော်အတိလားဗပြစ်တာလေဗပြစ်တာလေပြောသူမတက်တတ်လို့လေလားဟိုမှာသူ့ချာကိုစစ်နော်ကိုစစ်ကိုစစ်ရဲ့အဲ့ဒီဟိုတယ်ရုံးမှာပိုက်ရှင်အမရဲ့အဲဆရာမရဲ့အဲ့နှစ်ယောက်သွားချာကိုစစ်ကအဲ့စင်းငယ်တယ်နှစ်ယောက်လုံးငူးတဲ့ဘူးထင်ပြီးတော့စင်းငယ်အချိန်မှာตุ๊มดูโอเคอ่ะมันไม่ติดหรอกแกเนี่ยแหละไม่ตัดล่ะเดี๋ยวติดล่ะน้องก็แกนี่กูก็ตัดไหนมาแล้วแม่ปู่อ่ะแม่ปู่อ่ะตึ้งมานิดเดียวไปยောက်วะติดล่ะอะห่าวนี่งงจ๋าเหรอเลยงงแล้วมั้ยงงๆนี่น้องลูกจ๋าเลยอะนะยังเนี่ยเหรออาเบี้ยอ๋องูอ่ะกูแลมาเหรอเป็ดวะไอ้เฉยมาบาพี่อะไรสู้แล้วก็เลยเปียวมายีไล่อ่ะงงอะไรล่ะไอ้อ่ะเหรออำเภอเตยอ่ะไอ้กูเขียวอ่ะไอ้มาเนาะปูพี่แล้วกูปูพี่แล้วไอ้มาโหยังโหเปียวเสียแล้วก็เนี่ยไอ้ทริปเนี่ยแหละเฮ้ยพี่2บ้วยสะไตเนาะไอ้เออๆๆ2บ้วยเปียวเสียอีกแล้วพี่เวยแล้วตัวอ่ะเนาะปิ่มมันน่ะฮะကြရအောင်ဘောလောက်ချင်တယ် तू อ่ะมาจี้มาอ่ะมาจม้าจี้มาดาดีเจบ่มาตู่จี้มาโคเรียซื้อเลยอ่ะมา तू ไม่ตีด้วยอ่ะรู้สึกอ่ะไม่เอาก็ตลอดมูเปียงนี่โอเคดิอะล่ะเราเปียกบูอกุเทมมาเนเนมูรอเนเนเปียกเนาะฟีลลิ่งอ่ะเนเนไม่เปียวนี่อูดิโหมอทิเวชั่นไม่ใช่ครับเดี๋ยวแล้วโหอกุวนเนเปียวมั้ยဆိုရင်โห
ဒီနေ့ပေါ်တွေးမိရပါဘောနည်းနည်းတော့နည်းနည်းစိတ်ကနည်းနည်းညစ်နေရကွာဘာလို့ညစ်လဲဆိုတာစဉ်းစားရအခုကိုဗစ်ကဟုတ်ပြီဒုတိယလိုင်းအကယ်လို့များပြီးွားခဲ့လို့သူများတွေကထွက်နေကြပြီပြင်မှာတော့သူများတွေထွက်နေရဈေးတွေပဲရောင်းနေကြပြီထားအောင်အနုပညာရှင်ပွဲဖြစ်ဖို့တော့ကပွဲကြီးတာလူတွေအများများတာဟုတ်အဲ့ဖြစ်ဖို့မလွယ်ဘူးကွာဒီလားအဲ့တော့ဘယ်မှာဘယ်အချိန်မှာပြင်ထွက်ရမလဲဆိုတော့ဟာအရင်တခါကျတော့နည်းနည်းတော့တော်တော်စိတ်ပြက်တယ် life ကြီးရောင်းကြမယ်လေအဲ့လိုကြောက်လေဈေးမရောင်းချင်ဘာလို့ဈေးမရောင်းချင်တာလဲဆိုတော့ဥပမာကိုမကြွကျင်တဲ့အရာတစ်ခုပေါ့နော်အဲ့တစ်ခုကဥမာဟိုယဒနာပဲထားပါအောင်တချို့ကတော့တိလို့ရောင်းရတယ်ကိုကမတိပဲနဲ့ကိုရောင်းတဲ့ဟာကြီးကမကောင်းတာကြီးဖြစ်သွားရင်မကောင်းပြောရခံနေရမှာတည်မလားအဲ့ကြောင့်အဲ့လိုမျိုးဟာကြီးကိုမရောင်းချင်နောက်တစ်ခုကဟိုဟိုမတိဘူးအဲ့လိုစိတ်ကကိုကိုဟင်းတဲ့ဆိုတော့ဈေးရောင်းချင်လားဈေးရောင်းတယ်လားရောင်းရောင်းကျွန်တော်ကငိုလေးကအဲ့လိုစကားตัวอ่ะตัวပြောတတ်တယ်ဘယ်ဘာမှမပြောတတ်ဘူးပြောတတ်တယ်လို့ဆိုတော့ตัวစကားနှောင့်ပြောတတ်သူရောင်းဖြစ်มาတည်တာရောင်းရောင်းဖြစ်ရောင်းတတ်တယ်ပေါ့เนาะငကိုရဲ့ရှင်ရောင်းမယ်ဆိုရင်သူ့ကိုခေါ်လိုက်เอ๊ะဟုတ်တော့တယ်ဒါမှမဟုတ်ပြီးလေဟိုအမှန်တမ်းပြောအမေက jewelry လောက်တာဖြစ်တော့ရောင်းကျင်တာဒါမှစကားမပြောတတ်ဘူးမပြောဘူး jewelry မပြောတတ်တော့လေကိုရဲ့ကြောက်ဆိုလို့ကြောက်ကတ်လို့ပါလို့နှလုံးလို့ပဲပြည်စားတယ်ဝတာလို့ထုံးมาစားတယ်တင်ရင်းလို့ရပါဘူးဟိုဒီလားအဲကြောက်ကြောက်နားလေတယ်ငငယ်လေးကဒါသူ2 30ကျော်ပြီလောက်လာဆိုတော့တမိနားလေငငယ်မွေးကလေးကဒါရေးပဲကြားနေရတော့ဒါပေမဲ့ဟိုစကားမပြောတတ်ဘူးကောင်းကောင်းမပြောတတ်တော့မထက်တော့လို့လည်းမရောတတ်ဘူးမရောတတ်တော့လေရောင်းလို့ကအဆင်မပြေအမေကဆုံတယ်နိဒါလေးကိုလည်းလုံမင်းချင်လာတူနဲ့ကိုဟင်းတဲ့နဲ့ကိုဟင်းတဲ့နဲ့ပေါင်းရောင်းလိုက်တော့အဲဘောကြအဲ့လိုဟိုဥမာအရင်ကဆိုတော့ဟင်းနေတမိနေချက်တယ်ဒါပေမဲ့အဲ့ချက်ပြီးတော့မရောင်းဘာဖြစ်လို့လဲဆိုတော့ဟင်းချရတာပြန်မှန်းတယ်တော်တော်ပြန်မှန်းတယ်အဲ့တော့ဟိုကပိုးရဲ့ခံချက်ကြတော့အမကစုတယ်လေအဲသူများတွေဘယ်လိုလှုပ်လှုပ်နေရပေါ့နော်နင်က new normal မှာတစ်ခုခုလှုပ်ပေါ့နော်ဟိုကမလှုပ်ဘူးငါပတ်စံနည်းနည်းလေးပဲရှိမယ်ဆိုတော့ကစူးနဲ့ချက်ဦးနဲ့စားလိုက်မယ်အဲ့တော့ပတ်စံ shot စား shot ဆောလိုက်မယ်ကိုယ့်ရဲ့အသုံးစီတွေ shot သုံးလိုက်မယ်အဲအဲ့လိုပေါ့နော်ပြီးပွဲတွေပြန်ဖြစ်မှာပဲကိုပြန်သုံးမမဟုတ်ကြောအဲ့လိုတည်မလို့ချင်အာဘူးအားအချင်းတရားထိုင်နေထိုင်တာလို့ဘုရားရှိခိုးတော်ဘီအန်အိုဒီရာလို့အဲ့လိုမျိုးကိုရဲ့ဝါသနာပါတဲ့လူမျိုးလို့ဈေးရောက်တဲ့ဟာပင်ပန်းတယ်အစားတော့ရောက်တော့မှအာမဟင်းချက်တော့ကိုယ့်အိမ်မောင်ကိုတော့ဟင်းချက်ပင်ပန်းလာလို့ဝါသနာရရန်ပါတော့ချက်ရမယ်နော်ချက်တယ်ပြီးရင်ကိုကလေဟိုကိုဆိုရှုံးမှာတည်လာဈေးရောက်ရင်ဘာလို့ဟိုတော်တော်လုံးထည့်ပေးချင်တာကိုထည့်ပေးချင်တာလေအော်အေးလို့ပါသူတို့ကလေဝါဖြစ်တာဆိုတော့ဟိုအဲ့လိုမျိုးဆိုတော့တေးကြတော့ကိုအရင်ပြုတ်မှာအဲ့လေလို့ဈေးပါတိတ်ရောင်းချင်တဲ့စိတ်မရှိဘူးအဲဒါပေမဲ့အဲကိုယ့်ရဲ့အခွေးလေးတွေပါလို့ဆိုတော့ရောင်းအောင်ပါအခွေးလေးအပ်ပြီးပါ